ရခိ s <S ita, une, iva, ima, ka, ုင်တိုင်းဒေသကြီးဟိုမလင်းမြို့နယ်မန္လီကျွော်အနီမှာမေလ23ရက်နေ့ကတခြားရွာကိုအလုအလုသွားတဲ့ဒေသခံသားဖားနှစ်ဦးအမည်မသိလက်နက်ကိုင်အဖွဲ့ရဲ့ပြစ်ခတ်မှုကြောင့်တားဖြစ်သူမှာနေရပါတဲ့တေးဆုံသွားပြီးဖားကင်ဖြစ်သူမှာတော့လက်မောင်းတနက်မှန်တရားရရှိခဲ့ပါတယ်။အရဲဝို့နယ်လက်နက်ကင်ဆောင်ထားတဲ့အမည်မသိတဲ့လူ၅ဦးရဲ့ပြစ်ခတ်မှုကိုခံခဲ့ရတာပါ။တက်ဆိုင်ရာအာရဘိုင်အဖွဲ့တွေကလည်းဒီဟာကိုအမှုမဲ့အဖို့ထုတ်ပြီးထျောက်ဆော်အေးအေးယူပေးဖို့တောင်းဆိုကြပါတယ်လို့ကုကီးစာရင်းတဲ့ရှင်ချင်းမှုကွန်တီဘဟုဥက္ကဋ္ဌ ဦးစေပူကပြောဆို ware အခုနေရကရှမ်းပြည်လက်နက်ကိုင်အဖွဲ့အခြေစိုက်တဲ့ဒေသဆိုတော့သူတို့ခေါင်းဆောင်တွေအနေနဲ့လဲကိုလူဟ ோம் မဟုတ်စစ်စစ်ပီထျောက်တဲ့အေးအယူမှုတွေလှုပ်ပေးစီကျင်တယ်လို့ဆို ware ဒီကိစ္စနဲ့ပတ်သက်ပြီးဒေသခံလှတ်တော်ကိုစလယ်နဲ့ရဲတအဖွဲ့ကတော့စက်တွင်လို့မရသေးပါဘူးလက်ရှိမှာတေဆုံတဲ့အလောင်းကတော့ထမှန်တီရဲတအဖွဲ့ကစစ်စစ်ပီဟ ோம் မင်းကိုပူးဆောင်ထားပြီးဒဏ်ရရတဲ့သူကိုလဲဟ ோம் မင်းစေရုံကိုပူးဆောင်ထားတယ်လို့သိရပါ ware ခင်ဗျာ